ဒီမှာဆိုရင်ကျွန်တော်တို့မိခင်နယ်ကလေးတင်နှုံးများတဲ့အကြောင်းရင်းတွေကဒီကကဒီကျမကြီးဘူးသူရနယ်ရွတ်အတွက်ကြောင့်မလို့ဟိုစေယုံစေခံသွားရမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုနှောင့်နှေးတဲ့နှောင့်နှေးမှုတစ်ခုရှိတယ်ဆိုတော့ကျွန်တော်တို့ကကြေးလက်နေပြည်သူတွေစီမှာအသိပညာဘူးသူရဒုဗဘူးအတွက်ဒီစီမံကိန်းကနေပြီးတော့တင်ဒန်းနေပေးတယ်မိခင်နယ်ကလေးနဲ့ပတ်သက်တဲ့ကျမကြီးဘူးသူရတွေနဲ
ည်ဆိုတာကိုလည်းဖွဲ့စည်းနိုင်ဖို့အတွက်ကျွန်တော်တို့ဘက်ကအကူအညီပေးပါတယ်အဲ့ဒီအဖွဲရောက်မလာခင်ရဆိုလို့ရှိရင်ကုံဆောင်မိခင်ကဘယ်လိုပြောမလဲဆိုတော့ကျမရဲ့ဘူးတတာတွေလည်းနဲပါတယ်အဲ့လိုချိန်မှာဆိုတော့ဒီလိုဆေးရုံဆေးကန်းတွေကိုလည်းတွားဖို့ကဥနောက်ကနဲတော့ပေါ့ရွာမတွေပဲဒီလိုဖွားကြတာပေါ့အဲ့ဒါနဲ့ပဲအဲ့ချိန်မှာပဲကုံဆောင်မိခင်တယောက်ဆုံးရှုံးသွားရပါတယ်အခုဒီဟာနောက်နှစ်နှစ်ပိုင်းလောက်ကဆိုလို့ရှိလို့ရှိရင်လည်းဂျပန်ဥနောက်ရောင်ယောဂနဲ့ကလေးတယောက်ငါးနှစ်ယောက်ကလေးဆုံးရှုံးသွားပါတယ်ဝတ်တဲ့ကာကွယ်ဆေးပေါ်ဝက်တဲ့ပေါက်လို့ပေါ့အဲ့ဒါနဲ့ပဲတခါငါးနှစ်ယောက်ကလေးတွေယောက်တခါဆုံရှုံသွားပါတယ်ဒီတက်မာရဲ့အဆန်ရှင်ဟဲ့အဖွဲရောက်ကြည့်လာတာနဲ့ဆရာမတွေရဲ့ပညာရေးပညာပေးဘုဒ္ဓတာလေးတွေကိုရရှိသွားတော့အဲ့အချိန်မှာပဲအချိန်မီကလေးတွေကိုလည်းဟိုတက်မာရဲ့ဖွဲကလည်းလိုက်ပြီးတော့ဟိုဟာပြောကြပေးတယ်ပေါ့အချိန်မီဆေးရုံဆေးကန်းကိုပို့ဖို့အဲ့လိုမျိုးဆိုတော့အဲ့နေအဲ့ဒီတည်းကစပြီးတော့ငါးနှစ်ယောက်ကလေးတွေရောအကုန်လုံးဟိုဟာအသက်ချမ်းသာရာရတယ်ပေါ့ဆုံရှုံမှုမရှိလောက်အောင်ပဲပပျောက်သွားပါတယ်ကျမတို့ဟိုစီမံခဲ့ရဟိုစာအုပ်တွေပေါ့လေ့လာနေအောင်ပေါ့เนาะကျမ်းမာရေးတီးပေးမိတ်ဆက်တဲ့စာအုပ်ကလေးတွေကိုကျမတို့ကလှူတယ်အဲ့ဒီစာအုပ်တွေမှာလည်းစာဖတ်ဝိုင်းလေးတွေဥဆောင်ပြီးတော့လုပ်ကြတယ်ပေါ့ဒီကျမ်းမာရေးစေတနာဝင်တဲ့ဥဆောင်ပြီးလုပ်တယ်အဲနောက်ပိုင်းမှာဆိုလို့ရှိရင်ဒီငွေကန်စင်းကန်တွေကိုလည်းကျမတို့ကတင်တန်းနေပေးတဲ့အချိန်မှာနောက်တစ်ဆင့်အနေနဲ့ကျမတို့ရံမုံငွေထူထောင်တာလေးကအရန်ကောင်းပါတယ်ဆိုပြီးတော့ကျမရံမုံငွေတွေထူထောင်တဲ့နီးလန်းတွေကိုဒီဆွေးနွေးပွဲမှာချပြတယ်သူတို့အားလုံးကသဘောတူတယ်ပေါ့နော်သဘောတူတော့တလောက်ကိုဟိုတိန်တောင်900စုကြမယ်ဆိုပြီးသူတို့စုတယ်စုနေတဲ့အချိန်မှာပဲဒီပြည်မြန်မာကဒီထောက်ပံ့ငွေ2သိန်းခွဲမလာခင်မှာပဲသူတို့3သိန်းကျော်လောက်ရတယ်အဲ့ရနေတဲ့အချိန်မှာပဲဒီရွာမှာဆိုလို့ရှိရင်ဒီကျန်းမာရေးအသိပညာပေးလုပ်ငန်းတွေလုပ်တော့ဒီရွာမှာဝက်သက်ပေါက်နေတဲ့ကလေးလေးတယောက်အသက်ကိုလည်းသူတို့အဖွဲ့အစည်းကကော်မတီအဖွဲ့အစည်းကပထမဦးဆုံးအောင်မြင်မှုအနေနဲ့ကာကွယ်နိုင်ခဲ့တယ်။အဲ့ဒီကလေးအသက်ကိုကာကွယ်နိုင်ခဲ့တယ်ပေါ့နော်။အဲနောက်တစ်ချက်အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီနောက်ပိုင်းမှာစီမံခန့်ရပံ့ပိုးမှုတွေနဲ့အများကြီးပေါ့နော်။ဟိုရံမုံငွေတွေ9သိန်းကျော်8သိန်းခွဲလောက်ရလာတဲ့အချိန်မှာဆိုရင်ကျွန်တော်တို့ဒီကြေးရပါဆိုလို့ရှိရင်ကိုဝင်ဆောင်မိခင်တွေပေါ့ဟိုစေယုံစေကန်းကိုအရေးပေါ်မွေးဖွားတဲ့မိခင်တွေ9ဦးလောက်လည်းသူတို့တွေရာဆိုလို့ရှိရင်ဒီစေတနာဝင်တဲ့အနေနဲ့လွှဲပြောင်းပြီးတော့ဟိုလှုပ်ဆောင်ပေးတယ်ဒီငွေကိုလည်းပဲဒီခရီးစိတ်အနေနဲ့တပေါင်းခွဲချက်ကိုလည်းထောက်ပံ့ပေးတဲ့အစီအစဉ်တွေလုပ်လာတယ်ပေါ့ခလေးအတွက်လည်းကျမကြီးအတွက်လည်းပတ်စံလည်းထောက်ပံ့ကြရတယ်နောက်ပြီးလူလည်းအကူအညီပေးတယ်သူတို့တွေရာလည်းဘယ်လိုလဲဆိုမမွေးခင်တော့လည်းသူကပြောတယ်စေကန်းတော့ပြဖို့အဲ့လိုဓမ္မကြအခက်ခဲဖြစ်မှာဆိုသမီးကတော့ဓမ္မပဲမိဖွားမှာပေါ့သူတို့တွေကမဖွားနဲ့တဲ့ဆေးရုံစေကန်တက်ဖွားကြီးတဲ့သူတို့ကအဲ့လိုပဲပစံကုန်မှာဆိုလို့ပြောတာမဟုတ်ပါဘူးတဲ့လူရဲ့ကျမ်းမာကြီးနဲ့ကလေးကျမ်းမာကြီးတို့ကိုပြောတာပါတဲ့သူတို့ကတော့အဲ့သမီးကလည်းအဲ့ဒါဆိုလို့ရှိရင်လည်းသူတို့စကားနားထောင်မှုတော့အဆေးရုံမှာသွားပြီးမိဖွားကွာမှာကတော့ကျွန်တော်တို့ဒီစီမံကိန်းမူငွေအချိန်မှာတော့ဟိုဘယ်လိုပြောမလဲဆိုတော့ကျမေဘုဇ္ဇဒနင်းနေနေပါခဲ့ပါတယ်ဒီကျမရဲ့ဒီအစံချက်ဟက်စီမံကိန်းဝင်လာတဲ့အခါမှာကျွန်တော်တို့ရွာရဲ့ပုံစံမိခင်တွေ9ယောက်ကလေးငယ်တွေဒီကျွန်တော်တို့ကျမေဘုဇ္ဇဒတွေရရှိပြီးတော့ကျွန်တော်တို့အသက်အန်ဒီရဲ့အဲ့လိုမျိုးအဆင့်ကနေကျွန်တော်တို့ကာကွယ်နိုင်တဲ့အဆင့်တွေရရှိခဲ့ပါခင်ဗျာအရင်တော့ကတော့လေဒီဟိုပက်မြန်မာမဝင်ခင်ကတော့သူတို့ဟိုစောစောစီးစီးဆေးရုံမလာဘူးပေါ့ကလေးဆိုလို့ရှိရင်လည်းသူတို့ဟိုပေါ့ဆေးမီးတို့နဲ့ဗမာဆေးစရာတို့ရှိသွားတယ်ဟိုချက်မဟုတ်မဟုတ်တယ်ပါလေဆိုပြီးတော့အခုကျတော့အဲ့လိုမဟုတ်တော့ဘူးသူတို့ကတီးတော့အဲ့ဆေးနဲ့ဝန်ထမ်းတွေကနေပြီးတော့လာဟိုဆေးရုံကိုအချိန်ပို့နိုင်တယ်အဲ့တစ်ချက်ကတော့
တော်တော်ဟိုတိတာလာပါတယ်။